아니, 페비니 마시레 통상 안에 유에 뉴드미리 우아소이 온라인이 영찬이래 다비 요비오 고누시레 다행시고 마이 통상 니게레 두두 피바레 통세다 야파인 뚜마로 전야레알루 아다이리 아퓨부이라비로 고리진이야 자도하게레 도정 디소네두가 냠아피레두 디다행시고 통상 지보트 쇠게 바디레 유비오 고누시오 တနင်းနှစ်ကြိမ်တောက်တုံးနေရင်တလားကြမှာသူမရဲ့မျက်နှာတွေကရှောင်လာတဲ့အတွက်ကြောင့်ဆရာဝန်တော့ပြခဲ့ရပါသေးတယ်။ဆရာဝန်ရဲ့စိတ်ထဲမှာတွေ့ရှိရတာကတော့သူမရဲ့ခန္ဓာကိုယ်မှာပရိုတိန်းတွေခန်းချောင်းနေတာကိုတွေ့ရှိခဲ့လို့အစာတောက်ပုံမှန်စားသုံးမှုတွေပိတ်ခဲ့ပါသေးတယ်။သူမပုံမှန်တောင်းနေတဲ့ရုပ်ပြထိုင်းစေကိုပြီးမရှိနိုင်ဘူးလို့ထင်ပြီးတော့ ဆက်လက်တောက်တောင်းခဲ့ရကနေတလအကြာမှာတော့မန္တပိုင်းအင်တာတက်နေရုပ်တရက်တည်ဆုံးခဲ့တာကိုသူမရဲ့မိသားစုဝင်တွေကတွေ့ရှိခဲ့ရတာဖြစ်ပါတယ်။တည်ဆုံးသူကဘာယောဂမှာလည်းမရှိခဲ့ပဲယခုလိုတည်ဆုံးသွားတဲ့အတွက်ကြောင့်မိသားစုဝင်တွေကတည်ဆုံးတဲ့သူတုံးဆွဲခဲ့တဲ့ရုပ်ပြုခုနှုတ်နိုင်စေကိုစစ်ဆေးပေးဖို့ကြမ်းမာရေးဌာနကိုတုံးဆွဲခဲ့ကြကြောင်းသိခဲ့ရပါတယ်။ဖိလစ်ပိုင်နဲ
တိုင်စီဆိုပေမဲ့တချို့ဆေးတွေကကျန်းမာရေးဝန်ကြီးဌာနရဲ့ခွင့်ပြုချက်ကိုမရဘဲရောင်းနေတာတွေကိုတွေ့ရပါတယ်။တချို့ဆေးတွေက30တွေကိုကျန်းမာရေးထိခိုက်စေတဲ့ဓာတုဆေးဝါးတွေပါရောပြီးဖော်ဆက်ထားခဲ့တာကြောင့်30တွေဟာနှလုံးကုန်မြန်လာပြီးကော်လက်စတရောဓာတ်တွေခန့်ချောက်ခဲ့တဲ့အတွက်ကြောင့်ရခုလိုဖြစ်ခဲ့ရတာပါလို့ထုတ်ပေါ်ပြောဆိုခဲ့ပါတယ်။30ကျူအချို့ဟာဆေးညွန်တိုင်းမလိုက်နာကြပဲနဲ့ရုပ်ပူပြီးတော့နုပြူလာပုံမများပြပြသုံးဆွဲခဲ့တာရဲ့အတွက်ကြောင့်ဖီးတွေ့ခဲ့တာတွေလည်းရှိရပါတယ်လို့ပြောခဲ့ပါတယ်။ဒါကြောင့်လှခြင်းနုခြင်းဖြူခြင်းတော့ဟုတ်ပါတယ်မှန်ပါတယ်ဒါပေမဲ့တိတိကျကျစစ်စစ်ပြီးတော့မှသုံးဆွဲချဖို့လိုအပ်ပါတယ်အလားမပြီးဘဝပြတာမျိုးမပြည့်စေပါနဲ့လို့တတိပေးပြီးတော့ဒီဗီဒီယိုလေးနဲ့တင်ဆက်လိုက်ပါတယ်ခင်ဗျာ